ကျွန်တော်တို့အပတ်စဉ်မှာဒီ mental health video လေးတွေ mental health content လေးတွေကိုမျှဝေပြီးတော့ Purple Feminist ရဲ့မိတ်ဆွေတွေကိုစိတ်ချမ်းသာရေးဆိုင်ရာဘဝတူတာတွေနဲ့အတူတူအမ်ဒီတိမှုတွေကိုတိုးတက်လာအောင်ဆိုပြီးတော့လုပ်နေပါတယ်ဆိုတော့ဒီ campaign ရဲ့အထူးစီစဉ်တယ်မှာတော့အမ် Citta Consultancy ကနေပြီးတော့မဆုစုမောင်နဲ့ကျွန်တော်တို့ရှေ့ကလည်း collaborate လုပ်ခဲ့ပြီးတဲ့လူတစ်ယောက်လည်းဖြစ်တဲ့ပြီးတော့စိတ်ချမ်းသာရေးကို COVID ကာလကလေးကထထဲတဝင်းနဲ့ design မှန်ဟိုအဲ့အရှိကလေးရရောအဲ့နောက်ပိုင်းမှာပို့ပြီးတော့ထင်းထင်းရှားရှားလှူရှားလာတယ်မဆုစုမောင်နဲ့အဲစကားဝိုင်းကိုအာဒီစီစဉ်ထားတာဖြစ်ပါတယ်ဗောနော်ဒီစီစဉ်မှာကျွန်တော်တို့ဆွေးနွေးသွားမယ့်စကားဝိုင်းရဲ့ခေါင်းစဉ်လေးတွေကို၅မျိုးခွဲထားပါတယ်ဗောနော်ဒီ၅မျိုးထဲမှာဒီပထမဆုံးခေါင်းစဉ်ဖြစ်တဲ့ post traumatic growth လို့ခေါ်ရဗောနော်ဒီ post traumatic growth ကိုကျွန်တော်မဆုစုမအောင်ဖိတ်ခေါ်ပြီးတော့ရှင်းပြစေချင်တယ်ဗောနော် post traumatic growth ဆိုတာဘာလဲဗောပြီးရင်လူတွေသိဖို့ဘာကြောင့်လို့လဲဆိုတာလေးကိုပြောပြရင်းနဲ့အမစတင်လိုက်ရအောင်စကားဝိုင်းလေးဟုတ်ကဲ့အားလုံးမင်္ဂလာပါပြောရမဆိုရင်post traumatic growth ဆိုတာလေအခုနောက်ပိုင်းပိုပြီးတိလာကြတာပေါ့နော်အရင်တော့ဆိုရင်တော့သိပြီးမကြည့်ကြဘူးပေါ့လေဒီ post traumatic growth ဆိုတာပါလဲပေါ့လေအဓိကကတော့ဒီဒီလူတယောက်ကပေါ့နော်သူ trauma ရှိလို့ရှင်ရင်သူတို့ခံစားချက်တွေအများကြီးရှိနိုင်တယ်စိတ်ကြရလေးလည်းရှိနိုင်တယ်ဒါပေမဲ့အဲ့ကြားထဲကပေါ့နော်သူကလွမြောက်ပြီးပေါ့လေတွေ့ကြုံတစ်ခုကိုပေါ့နော်သူကအတုံးချပြီးပဲပြောမှာပေါ့နော်သူသူအတွက် personal growth ပေါ့နော်သူကိုပို့ပြီးတိုးတက်လာအောင်သူအယူအဆအမြင်တွေပြောင်းလဲမှုရသွားပြီးပေါ့နော်သူအတွက်ဘဝမှာအတိတ်ဘယ်နောက်တစ်ခုပေါ့ရှိပြီးသူလှုပ်သွားနိုင်တယ်ပေါ့နော်လှုပ်သွားပြီးသူ့အတွက်ပြီးအစွမ်းရည်တွေနဲ့ပို့တိုးတက်လာနိုင်တယ်လို့ပြောမှာပေါ့နော်ဒီကုကုကုအတွက်နားလည်မှုပို့ရနိုင်တယ်လူမှုဆက်ဆံရေးအတွက်လည်းသူမှာပို့ပြီးပေါ့နော်ကောင်းမွန်လာနိုင်တယ်ပေါ့နော်အဲပြီးတော့သူ့ဘဝအတွက်ကျတော့သူပို့ပြီးတိုးတက်နိုင်အောင်ပေါ့နော် motion toအတိတ်ပဲရှိရှိနဲ့ပို့နေသွားနိုင်အောင်ပေါ့နော်လုပ်နိုင်သွားတယ်ဆိုတာဒီ post traumatic growth လို့ဆိုလိုတာပေါ့နော်ဆိုအဲ့ဒါလေးကတော့အခုနောက်ပိုင်းစိတ်ပညာရှင်တွေကသူတို့လေ့လာနေနေတယ်ပေါ့လေဒါဒါလူတိုင်းကဒီ trauma ပေါ့နော်စိတ်တရားတစ်ခုရပြီးလို့ရှိရင်ယောဂရတာမဟုတ်တလို့ပြီးတော့လည်းသူတို့မှာကဒါကြီးကိုပေါ့နော်အများနဲ့ဒီကိုယ့်အတွက်အနောက်ရှက်တစ်ခုဖြစ်တာထက်ပေါ့နော်ဒီသူ့အတွက်ကောင်းကျိုးစုတစ်ခုထွက်ရင်တော့ထွက်လာနိုင်တယ်ဆိုတာပေါ့နော်ဆိုတော်တော်များများအချိန်မှာပေါ့နော်ကျော်ကိုယ်တိုင်လည်းဒီ post traumatic growth ကိုစတရနာသိမ်းပြီးနောက်ပိုင်းမှာဒီ therapy section လေးတွေယူရဲအချိန်မှာကျွန်တော်ရဲ့ therapist ကဒီ post traumatic growth ဆိုတဲ့စကားလုံးနဲ့ကျွန်တော်ကိုထိတွေ့ခွင့်ပေးရပေါ့နော်အဲ့အချိန်မှာဒီ post traumatic growth ကိုကျွန်တော်တွေမသိဘဲနဲ့ဟိုဘဝကိုဖျက်ဆီးနေရတယ်လို့ကျွန်မထင်တယ်။အဲ့မှာလေဒီ post traumatic growth ကိုပြောတဲ့အချိန်မှာဒီလိုရေပူရရှင်းပြတာတည်းဆိုင်ကြောစဉ်းစားဥပမာလေးတစ်ခုလောက်ပြီးရင်ကောင်းမယ်ထင်တယ်။နားစင်သူတွေအတွက်လည်းဒီကြည့်ရှုနေတဲ့လူတွေအတွက်ပို့ပြီးတော့သိတာမြင်တာနဲ့နားလည်မှုရအောင်ပေါ့။နောက်မှကျွန်တော်စဉ်းစားလို့ရတဲ့ဥပမာမှပြောနေရင်လည်းဘာလဲဆိုတာ break up တွေလေဥပမာကိုကိုရဲ့ partner ပေါ့နော်ကိုကိုတစ္ဆာဖောက်သွားတယ်ဆိုပါဆိုဒါကတကယ်ကို traumatic ဖြစ်တဲ့ဒီစိတ်ဒဏ်ရာရစီရဲ့အတွေ့အကြုံတစ်ခုဖြစ်တယ်ဆိုအဲ့ဒီအတွေ့အကြုံကိုရောက်ရှိတဲ့ဟိုကြော်ဖြတ်ရတဲ့လူတယောက်အနေနဲ့ဆိုရင် နောက်တစ်ခါကိုကလူတယောက်နဲ့လက်တွဲတော့မယ်ဆိုရင်ဒီလိုမျိုးတစ္ဆာဖောက်တဲ့ပြုမှုတွေအလေးချင်းတွေရှိတယ်ဆိုရင်ကိုကအဲ့ဒါကိုရှောင်ကျဉ်တတ်တဲ့လူဖြစ်ပြီးတော့ကိုကိုကိုကာကွယ်တတ်တဲ့လူဖြစ်ပြီးတော့အဲ့စိတ်ဒဏ်ရာကိုထပ်ပြီးတော့မကြော်ဖြတ်တဲ့လူကဖြစ်အောင်ပေါ့နော်သူကိုဒါအတွေ့အကြုံတစ်ခုနဲ့ဒီကောင်းမွန်တဲ့ခုနမှပြောလိုက်တယ်ဒီကောင်းမွန်တဲ့ကျိုးရလက်ကိုဒီစိတ်တရားကနေရသွားတဲ့အနေအထားမျိုးဖြစ်တယ်ဆိုအမဥပမာထပ်ပေးချင်လားမသိဘူးဟုတ်တယ်အဲ့ပေါ့နော်ဥပမာတစ်ခုနဲ့ပြောရမယ်ဆိုလို့ရှိရင်ပေါ့နော်သူမအခက်အခဲတစ်ခုကြုံလိုက်တယ်ပေါ့နော်ဒီစိတ်ကိုထိခိုက်မိအောင်ဖြစ်တဲ့အခက်အခဲဥပမာဆိုလို့ရှိရင်သူချင်းမျိုးလို့ညံလို့လည်းလူတယောက်ဆုံးရှုံးသွားတယ်နော်ဆုံးရှုံးသွားတယ်အဲဆုံးရှုံးသွားတဲ့အချိန်မှာသူကသူ့ရဲ့ဘဝမှာအတိတ်ပဲပထမဆုံးဆက်ဆာခြင်းတော့အတိတ်ပဲမဲ့တယ်လို့ခံစားရမယ်ပေါ့နော်ဘာဖြစ်လို့ဒီတယောက်ကိုအရန်ကိုချစ်ခဲ့တယ်ရင်းနှီးခဲ့တယ်သူအတွက်ဒီဘဝအတွက်မှာသူအရန်အရေးကြီးခဲ့တဲ့သူတယောက်ဖြစ်နိုင်တယ်ဆိုတော့အဲအကြောင်းသူ
take good or ticket to our report, not the job social water chamber. I allow a white to drop your cap people, not drop your cap that chamber. Do go go there to me like, but not get a bad job for what you do, you can zany at a D. It will join a good web. ပါတိတ်ပဲရှိတယ်ပေါ့နော်အဲပါတိတ်ပဲရှိတဲ့အချိန်မှာသူနောက်ပိုင်းဒီလူတယောက်မရှိလို့ရှိဘူးလို့ဆက်သွားမလဲပေါ့လေဆိုတော့သူအပြေရှာရင်းနဲ့ပေါ့နော်အာဒါလည်းဘာဖြစ်ဆိုတော့ဟိုလို့ရှင်တဲ့အချိန်တိုင်းဒါဝန်နေမှုနဲ့ကြွေးကြွေးမှုနဲ့နေနေလဲဆိုလို့ရှင်တဲ့အစ်မပြေဘူးဆိုတော့လေသူရှေ့ဆက်သွားဖို့ကသူကအကြည့်ရတယ်ပေါ့နော်ကြည့်လာတဲ့အချိန်မှာသူကအာဒီတယောက်ကိုသူဘာကြောင့်ပ
တဲ့အချိန်တုန်းကသူကဘယ်လိုမျိုးလူမျိုးပေါ့နော်ရှိတယ်သူတန်ဖိုးတွေဘယ်လိုမျိုးထားခဲ့မိတယ်ပေါ့နော်အဲအဲ့တန်ဖိုးတွေကအခုရောသူကိုယ်တိုင်ဆက်ရှိနိုင်လားဆိုတာဒါသူ့ဘက်တို့အတိတ်တွေပေါ်လာတယ်ပေါ့နော်ပေါ်လာတဲ့အချိန်မှာအထူးသဖြင့်လူတယောက်ကိုဆုံးရှုံးနေဆိုလို့ရှိရင်သူကဒီအသက်နဲ့ပေါ့နော်ပြန်စဉ်းစားကြည့်တာပေါ့နော်ကိုယ့်ဘဝအကြောင်းစဉ်းစားကြည့်တဲ့အချိန်မှာတက်ရှင်တဲ့အကြောင်းစဉ်းစားကြည့်တဲ့အချိန်မှာဒါကိုသူပြောရမယ်ဆိုရင်သူ့ဘဝကိုသူ appreciate ဖြစ်လာနိုင်တယ်ပါဖြစ်နိုင်တယ်လူလက်ရှိဘဝမှာသူရှိတဲ့တယောစင်းနေသူရှိတဲ့chicken and blue တွေကိုလည်းပို့ပြီးတန်ဖိုးထားလာတာရှိနိုင်တယ်ပေါ့เนาะအဲကိုကိုကောင်လည်းကိုပို့ပြီးတန်ဖိုးထားလာတာလည်းရှိလာနိုင်တယ်ပေါ့เนาะဒါပထမဆုံးအချက်ပေါ့เนาะဒီlife ကို appreciate လုပ်လာနိုင်တယ်ပေါ့လေဒီတော့ဘဝမှာရှိတဲ့ဟာလေးအရာရာလေးတွေအားလုံးသူတန်ဖိုးထားလာလည်းမြင်လာနိုင်တယ်အဲအဲ့လိုမျိုးစံရေးကိုအဆင်ပြေအောင်ပို့လို့နိုင်တာလည်းဖြစ်နိုင်တယ်တချို့နေရာတွေမှာသူအဆင်မပြေတဲ့ဆက်ဆံရေးတွေမှာလည်းပို့ပြီးအဆင်ပြေအောင်သူသွားလုပ်နိုင်တာလည်းရှိနိုင်တယ်ပေါ့နော်ဘယ်လိုမျိုးပုံစံနဲ့လူတွေဆက်ဆံချင်တယ်ပေါ့ဆိုတာပေါ့လေမြင်လာနိုင်တဲ့အချိန်မှာအဲ့လိုမျိုးသူဆက်လုပ်သွားတာလည်းရှိနိုင်တယ်ဆိုတော့တစ်ခါလေးဒီလူတယောက်ကအရင်တော့ဆိုလို့ရှင်တိတ်ပြီးကြည့်တာဟိုလူတွေနဲ့ပေါ်စရာမပြောတာမပေါင်းတာတွေပဲဖြစ်လို့ရှင်အခုဆိုပို့ပြီးတော့ပေါင်းတယ်အဲပြီးတော့ဟိုဒီလူတွေနဲ့ပေါ့နော်သူ chicken နဲ့လူတွေဆိုရင်သူပို့ထုတ်ပြတယ်ပေါ့နော်ဆိုတော့တော့ဆိုတော့အပွားရဲ့လူတွေရဲ့တန်ဖိုးတွေသူနားလည်လာတဲ့အချိန်မှာပေါ့နော်အဲအဲ့လိုဖြစ်လာနိုင်တယ်လို့လေပေါ့နော်အဲနောက်တစ်ခုကလည်းသူကိုလည်းဒီအခက်ခဲကိုသူကြော်ဖြတ်နိုင်တယ်ပေါ့နော်ဒီဆုံးရှုံးမှုကိုသူကြော်ဖြတ်နိုင်တယ်ပြီးတော့သူတယောက်တည်းဒီခံစားချက်တွေကိုလည်းသူခံစားနိုင်တယ်ဆိုပြီးသူအင်အားရှိတယ်ဆိုတော့သူမြင်ွားနိုင်တယ်ပေါ့နော်မြင်ွားနိုင်တဲ့အချိန်မှာဒီရှိတဲ့အင်အားတွေစွမ်းအားတွေကိုသူဘယ်လိုမျိုးတခြားနေရာမှာလည်းပေါ်ထုတ်နိုင်ရဲ့ဆိုတော့စဉ်းစားနိုင်ပြီပေါ့နော်အဲအဲ့ဆိုဒီအခက်ခဲကကျော်နိုင်တယ်ဆိုလို့ရှိရင်ငါတခြားဒီမှာဟိုနည်းနည်းမသေးကြတဲ့ဟာကိုမယုံကြည်တဲ့ဟာတွေကိုသူစမ်းသပ်ကြည့်မယ်ဆိုလို့ရှိရင်စမ်းသပ်ကြည့်လာတယ်ဥပမာဆိုလို့ရှိရင်ကဲသူကြောင်းအစ်စတက်ချင်တာလည်းဖြစ်မယ်ဒါပေမဲ့အရင်တော့ငါဖြစ်လာနိုင်မလားပေါ့နော်ငါဒီဘာသာရက်ကငါတင်ယူနိုင်မလားဆိုမယုံကြည်ဘူးဒါပေမဲ့အခုကဟဲ့ငါဒီအခက်ခဲကြီးကိုဆုံးရှုံးမှုကငါချော်ပြနိုင်တာပဲပေါ့နော်ဒီတော့ဝမ်းနေတဲ့အခြေကြီးပဲဟာကြီးချော်ပြနိုင်တာပဲအဲ့ဆိုငါဒီစာတင်တဲ့ဟာလေးဘာမှမဟုတ်ဘူးပေါ့နော်ဆိုငါလုံနိုင်တာပဲဆိုပြီးသူကယုံကြည်ခုနဲ့ပေါ့နော်ဒီဘာမှမဟုတ်တဲ့ဟာလေးစာနေတဲ့ဟာလေးကငါတော့ကြော်ဖြတ်နိုင်တာပဲဆိုပြီးသူကတော့အဲဟိုပေါ့သူဆုံးဖြတ်ပြီးပေါ့နော်အဲသူပညာရေးလို့သူဆက်သွားနိုင်တာလည်းဖြစ်နိုင်နေပေါ့နော်အဲနောက်တစ်ခုကတော့အဲဒီအခွင့်အရေးတွေလည်းသူမြင်လာနိုင်တယ်ဖြစ်နိုင်နေပေါ့နော်မဟုတ်လို့ရှိရင်လည်းသူကနောက်ရှူတောင်းကလည်းမြင်လာနိုင်တာပေါ့နော်ရှူတောင်းကလည်းမြင်လာနိုင်တယ်အဲဒီဘဝအကြောင်းသူတွေးပြီးစဉ်းစားပြီးအတိတ်ပဲပေါ်တဲ့အချိန်မှာလေအဲမြင်လာနိုင်တဲ့အချိန်မှာအမျိုးဆုံးရှူတောင်းပေါ့နော်ကိုရှူတောင်းနဲ့ပြီးတော့တခြားလူရှူတောင်းနဲ့အဲ့လိုမျိုးအဲမြင်လာတဲ့ thinking differently ဖြစ်နေဖြစ်လာနိုင်တယ်ပေါ့နော်ဘာဖြစ်ဆိုတော့ဘဝရဲ့အတိတ်ပဲသူကထပ်ပြီးပေါ်တဲ့အချိန်မှလေအဲအကြောင်းတခါတည်းလည်းပြဿနာဖြစ်ရှိတဲ့အချိန်မှပေါ့နော်အခက်ခဲရွေးမြင်တာထက်ဩဒါလေးအလန့်ပေါက်ရှိတယ်ဆိုတာလည်းမြင်နိုင်တယ်အဲမဟုတ်လို့ရှိရင်ဒီဟာကြီးကိုဒီပုံစံကြီးနဲ့ပဲဖြစ်ရှိတာထက်နောက်ပုံစံဘာဖြစ်နိုင်လဲဆိုတာသူမြင်နိုင်တဲ့အချိန်မှဥပမာပေါ့နော်ကဲဒီပညာရေးသူဆက်သွားဖို့ပေါ့နော်သူကပတ်စံမသိမရှိဘူးဆိုတော့တခြားဘယ်လိုပုံစံနဲ့သူသွားနိုင်လဲ scholarship တွေသူသွားရှာနိုင်လဲအဲအဲ့လိုပေါ့ pop up ကို resource တွေပါသူရှာသွားနိုင်တာလည်းရှိနိုင်တယ်ပေါ့နော်အဲ now ပြီးတော့လဲအဟိုအထူးသဖြင့်ဆုံးရှုံးမှုဆိုတာလဲလေအပြောရမယ်ဆိုလို့ရှင်ခုနပြောလို့ပေါ့အသက်ရှင်မှုဒါတွေပါအကြောင်းကိုပြန်စဉ်းစားတဲ့အချိန်မှာ life ရဲ့အတိတ်ပဲကိုပြန်စဉ်းစားတဲ့အချိန်မှာလူဆိုတာဖြစ်တဲ့ဟာကပေါ့နော်ဘာအတွက်အရှင်နေကြရဲဆိုတဲ့ဟာသူ့ပိုင်းပြန်စဉ်းစားနိုင်နိုင်ပြီတခါတည်းလဲအပေါ့သူ့ဘာသာရဲ့ကိုပို့ပြီးပေါ့နော်အယုံကြည်မှုပို့ကိုကနိုင်လာတယ်ဖြစ်နိုင်တယ်မဟုတ်လို့ရှိရင်အဲ religion ကိုတိတ်ပြီးမလိုက်စားတဲ့လူဆိုလို့ရှိရင်ပေါ့နော်သူကတော့လူတွေအားလုံးကိုပေါ့နော်ပို့ပြီးအ
change of perspective ဖြစ်ပြီးတော့ဘဝကိုမေခွန်းထုတ်တာတွေဟိုစိတ်တက်ကြတာတွေအမျိုးမျိုးဖြစ်တယ်